ပါဇာဥခန်ပိုက်6ပွေပါဗျာနော်ကဲလာအောင်လာအောင်လေးတယ်နော်လာအောင်ပါအကဲရမ်းမနေပါဘူးဘယ်မှာနေပါသေးအောင်လာညုံကိုညမအဲ့တော့နေဘူးကောင်းဟင်ဘယ်လိုကျုံးလာတယ်မလားဘယ်လိုလဲဟိုဟိုတစ်ချက်တော့ပြောနေပါလွတ်နေပါကဲလမ်းအောပါဗျာနော်ဓမ္မတပွဲမှာတော့ကျွန်တော်တို့အာသစ်တို့ကရှုံးလာတယ်ဗျကိုချင်းလေးမင်္ဂလာပါတဲ့ကိုချင်းလေးအာရိယံဝါလို့တဲ့နော်နားနေတယ်လို့နော်မင်းကလည်းခွာချုံးလို့မဆုံးဘူးဟဲ့ပါပါတယ်လို့ကဲအာသစ်တို့ဓမ္မထပ်ရရှိပြီဗျာနော်ဝမ်းလဲပါဗျအာသစ်စားပေးပါဗျจงกูเซ่ดาเลยวะนะตัวอูทองเลยแกอำแทตะตายเปียเนอู้เบเลียมาขัดออกล่ะอ่าไม่ติดอยู่อ่ะเนาะแชร์ไลค์บีไอ้เลขามาแชร์บ่เลยเนาะญีกูอ่าไอ้นี่ก็เราชื่อแต่ชื่อนี่เนาะลบไปบ่เปียเนาะแกอาร์ติสซาเป็นลงปะตั้นสีมาทับปอกว่าอยู่เปียเนาะอำแท3แลผิดตัวอยู่เปียเนาะเว้ยบีเปียเนาะแกซาเป็นชิ้นแล3บาကျုံကိုစားပေးပြကဲတမတ်ရပါပြီဗျာနော်အမ13ပါဗျာနော်ဟုတ်တယ်ကိုဒီပွဲကအောင်ကျော်မြင့်မမချင်အာရီအောင်လာတာလေအမဟုတ်နည်းနည်းနားနေသူဝါကြတာရှိလို့လေဝါမလို့လေထိုင်းဗန်လင်ခွင့်ကနေအားပေးနေပါလေကျေးဇူးတင်ပါတယ်ဟိုင်းကိုကြီးမင်္ဂလာပါဗျပထမပွဲအားတယ်ပထမပွဲမှာကျွန်တော်တို့အားတစ်လို့ရှုံးတာလေဗျာနော်ကျူးစင်းသွားပြီတော့ရှုံးသွားပြီဗျာကဲပဒံကတော့ပြောပြပါတဲ့တုန်းကဘယ်နေရာလဲအင်းစိန်တည်ရတော့ပါနော်အင်းစိန် GT ကိုနားနေဘယ်လေးကြီးပါ့ကြီးဘယ်တောင်ကြောက်ဘူးကိုနားနေဘယ်လေးကြီးမျိုးကဲကိုနားနေဘယ်လေးနဲ့ညှိပြီဗျာနော်အချင်းချင်းတရားတရားကလိကြပြီဗျာနော်ဦးလေးလည်းရက်တက်ပါတယ်ဟောမှာနော်ဘယ်လေးကဲလိုက်ဆယ်ပါတယ်ဗျာနော်ကဲ31ပါဗျာအမတ်ကတော့နော်နာမည်ခေါ်ပေးပါတဲ့ရဲထုတ်ရေခေါ်ထားတယ်နော်အားပါလေးပေးပေးဦးဂျုံကိုတင်ပြီးဝေးတယ်ဗျာဝနတချင်းဝေးတယ်ဗျာအားပေးနေတယ်ညာကျေးဇူးတင်ပါတယ်အမတ်41ပါဗျာအားပေးလေးကလဲကုဘယ်လေးမဟုတ်ဘူးဗျာနော်ပေါက်ခေါင်းဘယ်လေးလို့ပြောတယ်ဗျာနော်ထပ်ပေါက်တယ်ဗျာအားတစ်စားပဲကျုံကိုရှိမှာထပ်ပေါက်တယ်ဗျာနော်5 1 5 1ပါဗျာခြေဘလောက်လဲဗျာခြေတော့မသိဘူးဗျာကျွန်တော်ကတန်းလိုင်းလွဲ့လဲဆင်းရနေပြီးတော့ကျွန်တော်ကနော်ထင်နေရဖြစ်တဲ့အတွက်ကြောင့်စပတ်တောင်လှုပ်တယ်လို့ဩ1 5ဗောကဲ1 5ပါဗျာမတက်မှာနေရာကြီးတော့တက်လို့ကဲဘယ်လေးနော်ကဲဒီဖြစ်သွားတယ်ဗျာ2 5ဖြစ်သွားပြီဗျာလုံးပေါက်ပါဗျာ2 5ပါမကျိုးဆွဲမှာတရတော်ခွင့်မှာဗောတဲ့အားလုံးကရဲတော်ဟုတ်ပါတယ်ဗျတရတော်ခွင့်မှာအားလုံးဆုံရောက်နေတယ်ဗျာနော်ဂျုံကုန်တရားကြပြီလေဂျုံကွာအဲ့ဂျုံကွာရုပ်ရှင်ရဲလို့သေးတာဟာရက်ကောင်ချစ်ခတ်မှာဘာလိုက်လဲလို့ဟိုမဆဲနေဒီမှာလိုက်လို့ခဲရခုမှမလာဘူးဒီနေ့ပါချဲစစ်တူပါခဲအမတ်စစ်တူဖြစ်သွားပြီဗျာနော်ကျွန်တော်အစီရင်ခံနေတယ်အတွေ့မှာပဲဂျုံကုန်ကဲဘယ်လေးဆဲရတယ်ဗျာဟောင်းတယ်ဗျာဘယ်လေးလိုက်ထီးရဲ့ဗျာနော်မဆဲပါနဲ့ဗျာမဆဲပါဘူးဗျာနော်အမတ်72ဖြစ်သွားပြီဗျာပထမတပွဲမှာတော့ဘယ်လေးကဘယ်ကလဲပေါက်ခေါင်းလို့ဘွားတယ်နေလားဗျာဟုတ်ပါတယ်ဗျနော်အားတင်းနေပါလို့နော်ပိုင်သူခန့်ရေနော်အားထက်ကဘသူလဲဗျဆိုတော့အားထက်ကကျတော့ဇင်းမင်းဦးဇင်းမင်းဦးအားထက်ကဲဘယ်လေးမိပါဗျနော်
ချင်းပြီကဲချင်းပြီညာစီကနေတဲ့မှာပဲအာဂျိုမန်နဲ့ဖောင်းနေဗျာဖောင်းသွားတာဖြစ်တယ်ဗျာနော်27ဖြစ်သွားတယ်ညာ27မှာဗျာနော်အခုလက်နဲ့ခတ်နေညာရဲတော်ကြီးနော် Okay, belly up your no, today. Okay, I'm a 7-2 up your bow, no, that's only. No, but then, call me, yeah, call me, yeah. Okay, but now, your, we like, you know, belly likes to go, yeah. But now, belly, you need to be a jungle. Okay. เอลุมยาวเปียเบลีก็เอ็มอ่าเยดานออนไลน์แลไม่เล่นดอกเปียเยดานหูโลดิไม่ตื้ออยู่เปียเนาะป้ายเนี่ย6ปีบาเปียเนาะตอนนี้ไม่สนอยู่เกถ้าปอกเด้เปียอะดิไปถอกพี่แล้วตนเราอสีงานนี่ซื้อมาเว้เนาะ10มันเนี่ยเฉิงตั้วพี่เปีย8 เอามาเลยเปียเนาะวนาปุ๊กชาเลยเปียเนาะเฮ้ก้าวเลยเปียเนาะเราชีลีมาเลยเนาะเบลีเอ้ยจูบวนาเลยเนาะเอ้ยจูบเปียเปียวนาเบกูเต็งกูตัดเนี่ยเนาะ เข้ามาเลยเปียตรงตั้วเลยเปียกูก้าวน่ะวะมาดูไอ้บาแกมาดูไอ้บาเปียเนาะก้าวเลยเปียเบลีเนาะนอกก็ลงเสียเปียอุ๊ดเปียลุบไว้ซ้อเลยตําจาดิอ๋อลุบไว้ซ้อเลยบดูอ่ะเปียวลุเนาะชิงขึ้นมาได้อชุ่นเนี่ยไหนเนาะชื่อมาบ่เปียเนาะ เออวะนะอ่ะบ่าวน่ะกว่าก้องเลยกว่าอ๋อวะนะเนาะจรเราป้อไล่ตาเนาะไม่ไปจုံอีกเนาะ9 2 ป่ะแกอ่ะ9 2ผิดตาอีเปียโอเคบาดิเฮ้นาเลยเด้อเปีย No, Belia, no. Hey, yeah. Are they here? Are they going to be here? Like this, like this. Why are you here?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  ဒီဟိုနေ့ချုံးလို့ပွဲဒီကလုံးလေးထဲထဲတော့ကြာအတိတိုင်းပဲဗျာကဲဝနပိုက်ထပ်တူးတယ်ဗျာမှန်တော့11 2ဖြစ်သွားပြီဗျာနော်11 2ဖြစ်သွားပြီဗျာအကျဟုတ်ကဲ12ပါဗျာအားသေးစားပဲထပ်ပေါက်တယ်ဗျာနော်အာသူလူလူနေတူးတော့ဖြစ်သွားပြီနော်မှန်ပါဗျာရှောင်းသွားတယ်ဗျာ แกมาดันเซ่ดาบีก้าวเนี่ยเปียวันน่ะไล่พี่เนาะตัดจ๋าก้าวเนี่ยเปียตูตวยบาเปียเนาะอำมันกว่าหมูเนาะ10แม่สิบาเปียเนาะอืมแกมาดันชีลิมาตินๆตอดไม่เหรอวันน่ะไล่เด้เปียเนาะมาดัน3ตวยผิดตาอีเปีย วันน่ะတော့เบลีเบกกูเว้ยอ้าปิ๊บไปป่นเนี่ยเปียเนาะอืมอ้าเด็กก็တော့เนาะเบลีโหน้องว่าโหเนาะจรเราพี่ๆไปเนี่ยล่ะเนาะ
ကဲအမကတွဲ3ပဲနောက်ပွဲတွေရှိသေးရှိသေးတာပေါ့နောက်ပွဲရှိရင်လွတ်မေဦးမှာနော်ပွဲကောင်းတွေရှိကိုများရမှာချင်းသမားအများကြီးရောက်နေတာမကြရအဆောင်းနေရဦးပါအဆောင်းအဆောင်းဆက်ကောင်းနေဗျနော်ဟုတ်ကဲ့အော်ကလေး3တွဲပါပဲဗျအမကတော့3တွဲပါကောနေမှာလို့တောင်ပယ်လေးပြောင်းအမဲလေးပြောင်းထွဲ3ပါဗျထွဲ3ပါထွဲ3ပါအောင်ကွာဟဲ့ကျွန်ကိုဖမ်းလာပြီငင်းလာပြီလေဝနကောင်းတယ်ဗျာနော်ဝနကျွန်တော်ဘယ်လမ်းနဲ့ဘယ်လေးနဲ့ညှိနေတယ်ဒီလားနော်ဝနကတော့ဘယ်လေးပဲကြီးပဲအသက်ကုန်ပုတ်တယ်ဗျာနော်ဟုတ်တယ်ဗျနော်ပွဲကတော့ကောင်းအောင်ဗျာနော်ကောင်းကဲမိသွားပြီဗျပတ်တန်ကောင်းတယ်ဗျာဝနလိုက်ထီးရပြပါလေလို့နော်ဟိုးတွဲဖြစ်လာပြီဗျာနော်အမကတော့အမူးဝကဲပတ်တန်ကောင်းတယ်ဗျာဝနနော်ပုတ်ချက်ကကြောက်ပါ fight တွဲဖြစ်လာပြီဗျနော်အမကတော့ fight တွဲပါဗျကဲဖိုက်တွဲပါဗျဖိုက်တွဲပါကျွန်တော်တို့တူတူလေးတန်လေးတက်လို့မရသေးဘူးပြန်လေးတက်လို့ပြန်လေးတက်လို့မရသေးဘူးဗျဟုတ်ကဲ့နော်ဖိုက်တွဲပါဗျအမကပြောင်းပေါင်းလေဗျာမယ်လေးနော်ဟုတ်ပါတယ်ကိုပေါင်းပယ်လေးပါအဲဂျုံကုန်ပင်နဲ့ဆဲထားတယ်ဝနတိုက်တယ်ဗျာချောက်ပေကိုမောက်တယ်ဗျာနော်ဂျိုင်ဝဲဝင်လာတဲ့ခလူတွေပေါ့ဗျာနော်ဂျိုင်ဝဲဝင်လာတဲ့ခလူတွေတွေ့ပြီဗျာဟာကဲအထင်ဘွားတတ်ပုတ်တယ်ချောက်ပေကိုမရအောင်ဗျာကဲအထင်မိသွားပြီဗျာရှေ့မှာဗျာဘယ်လေးဟာအော်မယ်တော့ဘယ်လေးရှိမှလဲပတ်သွားတယ်ဗျာနော်ကဲအမတွဲဖိုက်ပါဗျာတွဲဖိုက်ပါကဲကောင်းတယ်ဗျာဝန္ဒ28ကောင်းတယ်ဗျာဖိုက်တွဲပါဖိုက်တွဲပါကဲဘယ်လေးပိုက်တော့ပြီဗျနော်အမတက်သွားပြီ6တွဲပါဗျာ6တွဲဖြစ်သွားပြီဗျနော်ဟောပါဘောနော်ကုဒူရဲ့စာပေတင်လည်းပဲအမတဓာတ်ရှောင်းတယ်နော်6တွဲပါကောင်းတယ်ဗျာတွဲ6ပါနော်အပြီးတယ်ဗျနော်ကဲမတန်းတင်ထားပြီဝနပြီးသွားပြီဟဲ့ကဲပတန်းပတန်းထပ်ပြီလေဗျာပတန်းကောင်းပါလေဗျာကောင်းပါဗျာပတန်းကောင်းပါလေဗျာနော်ဟုတ်တယ်စောင်းပြီစောင်းစားပြီလူပဲစီအမတ်တော့တင်းနေကွာသွားပြီဗျာနော်အမတ်ပြီးချမ်းသွားရင်နော်အမတ်စစ်တူးပြစ်သွားပြီဗျာနော်ကဲဂျုံကိုထပ်မိတယ်ဗျာလကံမိသွားတယ်ကောင်းပါတယ်ဗျာဝနလိုက်တာတော့ရှင်းမွဲဘလူလောင်းရတယ်လေဗျာကိုကိုင်းထဲမှာလာတော့မှရပါတယ်နော်ကဲ7ကျွဲပါဗျာနော်7ကျွဲပါမတိမင်းဆိုကိုကြည့်ကောင်းပါဗျာအင်းကောင်းတယ်ဗျာကဲအမတ်12 7ဗျာနော်အမတ်ကွာမို့ဒီနေ့တော့ချင်းမြောင်းလာပြီဗျာနော်ကဲအဒီပိုက်2သွားပြီဗျာကဲအမတ်7 12ဖြစ်သွားပါပြီဗျာနော်အမတ်ကွာမို့တဖြည်းဖြည်းချင်းမြောင်းလာပြီဗျာနော်တက်လာပြီဟုတ်တယ်ဗျာ
ကဲနိုးပါလေဗျာနော်မြင်းကြီးထိပါလေတွဲ7ဖြစ်သွားပြီဗျာနော်တွဲ7ပါနော်ဘယ်နာမှာလဲဗျာကျွန်တော်အင်းစိန်တရတော့မှာပါလို့နော်ပဏာမတမိထားပြီဗျာကောင်းတယ်ဗျာ7ပါ7တွဲပါဗျာနော်แกนี่กูรู้ดิไม่เซ่บานี่ล่ะเปียเนาะเอ้ถี่เลยเด้เปียเนาะตุ๊ดะเปี่ยวนี่แหละเฮ็ดเด้เปียตุ๊ดะนี่วินี่ก็ลาๆไม่ตุ่ยหรอกเปียเนาะมะนาเซ่ดาบิก้าวเด้เปียวะนาก้าวเด้เปียเนาะวะนาก้าวเด้เปียเนาะวะนาปะเล็งๆเนี่ยป้อได้ล่ะใช่มั้ยเนาะဟုတ်ကဲ့ချင်းတော်တော့ပြောမင်းနေမြာနော်အသာရလေးပို့ရုံပဲကိုချင်းလေးကပြန်มาလာတယ်ဟုတ်တယ်ဗျာကြည့်မလို့လားပွဲပင်းပြရမယ်နော်ကောင်းတယ်ဗျာဝနာခွဲချင်းကောင်းတယ်ဗျာနော်ဝနာဝနာကလိုအပ်ချက်တွေရှိသေးဟုတ်တယ်ဗျာလာသိပေးပါဦးနော်ပဲတွဲ7ပါဗျာနော်တွဲ7ပါဗျာတွဲ7ပါဗျာဒီကောင်းကြံတဲ့ကောချီလိုနိုင်သွားပြီနော်ဆက်ပွဲကတော့ဟိုမလို့ဒီလောင်းကိုတော့တူပြပြင်းပွဲပြင်ထားတာနော်တော်တော်တို့တင်နေပါရမ်းမောင်းပါဟုတ်လားတွဲပါ7တွဲပါဒီကနားမလို့7တွဲပါငါဆိုရေပေါက်ကြောင်ကဲ့မြေတော့အားဒီကအဲ့နေရာကြီးပါအားလုံးမှာသိမ့်ခံရတယ်8 တွဲဖြစ်သွားပြီ။ကဲအမ8တွဲဖြစ်သွားပြီဗျာနော်။တွဲပါ။အမ8တွဲပါဗျာနော်။ဘောကပူလာတော့ကျွန်တော်ရေလောင်းနေရတယ်။8တွဲပါ။ဟုတ်ကဲ့ပါနော်။အပိလေးကဲအမ8တွဲပါဗျာနော်။ကျေးဇူးတင်ပါတယ်နော်။ဘောက8တွဲပါ။ဒီနေ့သဘေတော့နော်။8တွဲပါ။ကဲကျွန်တော်ဆိုင်ပိုက်မကျော်ဘူးလားနော်။တွဲ8ပါ။တွဲ8ပါ။မတွဲ8ပါကဲအားဒီစားပြီလုံးထပ်ပေါ့ပြီဗျာဟုတ်8เนาะအမတ်ဆိုရောက်ပါပြီဗျာเนาะဟုတ်8ဖြစ်သွားပြီဗျာเนาะဟုတ်8ပါကဲအားဒီစားရင်ပိုက်တော့ပြီဗျာเนาะဟုတ်ပါကြောဟုတ်8ပါကဲအမတ်ဟုတ်8ပါဗျာကောင်းတယ်ဗျာဟိုနောက်ထပ်နော်မောင်းရင်တော့နည်းနေသေးရဲ့ဗျာကဲအမတ်ကတော့8ဟုတ်နော်အမတ်ကဟောမှာတော့9မှတ်ရှိတယ်ဗျာနော်8ဟုတ်ပါဗျာနော်ကျွေးစားပဲဝေးတယ်ဗျာနော်ခလဲရင်းတော့ထိုးနေတာဗျာဒီနေ့တော့ဘာမှတော့မရှိသေးဘူးအနည်းတော့မရှိသေးဘူးဘာမှမလုပ်ဘူးအေးဟာမိသွားပြီဗျာနော်ဒါပဲကောင်းတယ်ဗျာနော်ဝိုင်းဆိုတဲ့ရမတ်ကူတော့ရသွားပြီနော်အားထက်တော့တော့နော်ကွိုင်းအိတ်ဖြစ်သွားပြီဗျာနော်
ပြီးပါပြီဝေးတယ်ဗျာနော်အာတိစာပြန်ဝေးတယ်ဗျာဟမ်ကောင်းနေပြောင်းကောင်းနေဗျာကဲအမတ် 9 point ပါဗျာ 9 point မဟုတ်ကောင်းနေဗျာနော်အားထက်ကတော့တင်းကြီးရတော့ပြော point 9မဟုတ်point 9ဖြစ်သွားပြီဗျနော်အဲကျုံကိုတက်တင်ထားတယ်ဝနကောင်းတယ်ဗျနော်အဲခဏပြောအမက်ကွာလည်းမပြောရသေးဘူးဒီကနေနော်နော်ဟာတယ်ပတ်တက်စာမေးတလုံးနော်ဘယ်လေးရှိမှာတလုံးပေါက်သွားပြီဗျနော်အကဲအမက် last point ဖြစ်သွားပြီဗျလက်ပွိုင်ပါလက်ပွိုင်လက်ပွိုင်ဘယ်ပွိုင်မဟုတ်ရဘူးကဲလက်ပွိုင်ပါဗျာနော်လက်ပွိုင်မဟုတ်လက်ပွိုင်မဟုတ်ကောင်းတယ်ကွာကောင်းတယ်ဗျာမင်းလေးလိုက်ကြည့်ကြလားနော်ပွိုင်လက်ပါဗျာနော်ဖိုက်ရှော့ပွိုင်ပါဗျာဘယ်လိုတော်ပါတဲ့ရှင်းလုံးလက်ကြည့်ကြတယ်နော်ဘယ်လေးကောင်းပါတယ်ဗျာအဲ့ဒီလောကတော့ပြည့်ရမယ်။ဒါကတော့ညီမညီ။ဟင်ကျတယ်ကူ။ဟဲ့ဟဲ့ဟဲ့။ကဲ၊ကွဲပြီးဆုံးတော့ပါပြီဗျာ။နော်။ကျွန်တော်စီကနေသေးတယ်မှာပဲပွဲစီးပုံပါပြီဗျာ။နော်။အာဒီတူ15မတ်နော်။ဂျွန်ဂိုပတန်ဝနကတော့ကျွန်တော်တို့10မတ်နဲ့နော်ပွဲပြီးဆုံးတော့ပါပြီဗျာ။နော်နောက်ထပ်